တာနဲ့စိမ့်တာနဲ့ညှို့တာနဲ့မတူဘူးနော်ဘာလို့လဲဗျဘလားလည်းကောနောက်ကတော့မာရအောင်ရမလားအပေါ်မှာမာရအောင်တော့ကြိုက်တယ်အညီလေးပဲပါလို့